เงี้ยวซ่าเอกดุริยะอะญาซงဖြစ်တဲ့အရာတိုင်းဒေတာကြီးမှာအခုချိန်ကငရုပ်တိခုဆက်တဲ့ရာသီချိန်ဖြစ်ပြီးပြပစီကွက်ကိုစတင်ပို့ဆောင်နေပြီဖြစ်ပါတယ်မြန်မာနိုင်ငံရဲ့အခြေအနေအရဖေဖော်ဝါရီလတရက်နေ့မှာတမန်တော်ကအာဏာသိမ်းချိန်မှာတော့လန်ကြီးပိတ်ဆို့တာတွေရှိခဲ့တဲ့အတွက်တရုတ်နိုင်ငံကိုတင်ပို့လိုက်တဲ့အရေးခန့်တဲ့တယ်ဆောင်သွားတဲ့ငရုပ်ကားတွေနောက်ချိုကနေပြန်လှည့်လာခဲ
အကြိုင်မောင်းတိုင်းကျွန်တော်တို့ကဒီကဲဘိုးနဲ့ပြည့်စည်မာနဲ့ဆိုတော့အပြည့်ရတဲ့ကုန်သိန်းဆိုတော့ထားမရတော့ကျွန်တော်တို့ကပြန်ဆင်းလာအဲအေကန်ပေါက်သွားပြီးပြန်ဆင်းလာပြီးတော့မန်နီအေကန်နဲ့မှဦးတချို့ပြန်ပြီးတော့အဲပြန်ထည့်တယ်အခုလက်ရှိတော့အသီးတွေပြန်ဖြစ်တယ်အပြန်စစ်တဲ့တချို့လည်းထုတ်လန်းမှာပေါ့ဗျာမြို့ကြီးကတော့လုံးလုံးတော့မဆုံးဘူးဒါပေမဲ့လမ်းနဲ့အချောက်ကြီးနဲ့ကြတော့ကားကတော့ပြန်ရတော့ပေါ့အာနာထင်းသိမ်းလိုက်တဲ့ရပိုင်းနဲ့အများဆုံးတင်ပို့တဲ့တရုတ်နိုင်ငံမှာနှစ်သက်ကူကာလနဲ့တိုက်ဆိုင်နေတဲ့အတွက်မြို့ကြီးအယောင်ဝယ်အေးနေပြီးပြည်ပဝက်လက်တွေကျဆင်းလာတယ်လို့အသင်းဥက္ကဋ္ဌတော်အုံမာကျော်ကမြစည်းမကိုပြောပါတယ်အဲအခုဟာကတော့မြို့ကြီးတွေကအခုအယောင်ဒီမှာထွက်နေပြီပေါ့နော်အစိမ်းကထွက်ပြီးတူအမဲဆိုတာလည်းစတော့မယ်အခုကကြတော့ဈေးဒီလိုအာနာသိန်းနဲ့နောက်ပိုင်းမှာဆိုရင်ဒီတက်မတော်ကဟိုဒီအာနာသိန်းကြီးနောက်ပိုင်းမှာဆိုရင်ဒီကဒန်းနေပါလေပိတ်တယ်လို့ကြားတယ်ပေါ့နော်ဒန်းနေပါလေပိတ်တဲ့အတွက်ငွေကြီးကိုင်းတယ်ဆိုတော့တရုတ်တွေလည်းသူတို့ပြန်ညတယ်ပြန်ညတဲ့အတွက်ငွေကြီးဈေးတွေကအခုကကြတော့အောက်တွေပြုတ်ကြတယ်ပြုတ်ကြပြီးတော့ဝယ်လက်ကိုမရှိတာလာလည်းမလာတော့ဘူးအဲ့လိုဖြစ်သွားတာ2021ခုနှစ်ငွေရုပ်ဆိုင်ရာသီမှာတော့ငွေရုပ်ဆိုင်ပြိုးတဲ့မြင်းလူကျွန်းတွေရေမြုပ်ခဲ့တဲ့အတွက်စိုက်ကရောနေခဲ့တာတွေရှိခဲ့ပါတယ်လက်ရှိငရုတ်ဈေးကွက်အခြေအနေကိုတော့ညောင်နှုတ်မြို့နယ်ကငရုတ်ဆိုင်တောင်သူကိုပိုက်ကမြစည်းမကိုပြောပါတယ်အခုလည်းတော့ဗျာအခုပထမကျွန်တော်6500ဈေးရတယ်6500ဈေးရတယ်ချင်းသေးပေါ့နော်ချင်းပြီးပေါ့ချင်းပြီး6500 9000ရတယ်ရပြီလို့ရှိရင်အခုတစ်ပြေးနဲ့ကျတာ9000 9000နဲ့4500ဈေးတွေကတော့မငြိဘူးပေါ့မအမျိုးမျိုးပါကုန်တွေကလည်းတိုက်တဲ့ချင်းကကောင်းနေကြတယ်တိုက်တဲ့ဈေးနဲ့ဒီကောင်းနေကြတယ်အဲ့လိုဖြစ်နေတာဒီကမောက်ကမောက်ဖြစ်နေမြန်မာပြည်တို့မှာငရုတ်ဆိုင်ဧကပေါင်း3000နီးပါးရှိပြီး ARV တိုင်းမှာတော့ဆိုင်ဧက6600ကျော်နဲ့ဒုတိယအများဆုံးစိုက်ပျိုးထုတ်လုပ်နေတာဖြစ်ပါတယ်။မြန်မာကျွန်းကိုအာပြူဆိုင်ရတဲ့တောင်သူတွေမှာတော့တစ်နှစ်ကိုတသိတာစိုက်ပျိုးထုတ်လုပ်နိုင်ပြီးသူတို့အားထားစိုက်ပျိုးတဲ့သီးနှံကတော့ငရုတ်သီးပဲဖြစ်ပါတယ်။မြန်မာနိုင်ငံကလည်းတစ်နှစ်ကိုငရုတ်ဆိုနဲ့ငရုတ်6တန်းချင်း4000လောက်ကိုပြပတင်ပို့နေပြီးအဲဒီကနေအမေရိကန်ဒေါ်လာ5000ကျော်ရရှိထားပါတယ်။ကျွန်မယူပါအဝင်းပါရှင်။